တောင်ကိုရီးယားနိုင်ငံမှာကဘာလက်ခီးတန်ရင်ဘတ်စကားတစီဟာရင်မတော်အဆမှုကြောင့်မိလောင်ကျွမ်းမှုဖြစ်ပွားခဲ့တာကြောင့်အ ਨੇ ဆုံးလူ10ဦးသေဆုံးပြီးတော့ခုနှစ်ဦးကတော့ပြင်းပြင်းထန်ထန်ဒဏ်ရာရှိခဲ့တယ်လို့ရဲတပ်ဖွဲ့ကပြောပါတယ်အဲဒီကဟာတောင်ကိုရီးယားနိုင်ငံအရှိတောင်ပိုင်းဘူဆန်မြို့အနီးကအဝေးပြေးလမ်းမပေါ်မှာအော်တိုဘာလ13ရက်နေ့ညပိုင်းကရင်မတော်ဆောင်းမှုဖြစ်ပွားပြီးတော့မိလောင်ကျွမ်းခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့အခုလိုရင်မတော်ဆောင်းမှုဖြစ်ပွားရတဲ့အကြောင်းရင်းကိုစုံစမ်းနေဆဲဖြစ်ပြီးရင်ပြုတ်ပြင်ထိမ့်သိမ်းမှုအခြေအနေနဲ့ပတ်သက်ပြီးစုံစမ်းမေးမြန်းဖို့အတွက်ရင်မောင်းကိုဖမ်းဆီးထိမ့်သိမ်းထားတယ်လို့သိရပါတယ်။ခရီးသည်20ခုတင်ဆောင်လာတဲ့အဲ့ဒီဘတ်စကားရဲ့ရှေ့တာယာတစ်လုံးဟာပွင့်ထွက်သွားခဲ့ပြီးကွန်ကရစ်လယ်ရန်တစ်ခုကိုဝင်တိုက်မိခဲ့တာကြောင့်မီးလောင်ကျွမ်းမှုဖြစ်ပွားခဲ့တာဖြစ်တယ်လို့မျက်မြင်သက်သေသူရဲ့ပြောကြားချက်အရကိုးကားပြီးတော့တောင်ကိုရီးယားရဲ့ယူဟက်သတင်းအေဂျင်စီကဖော်ပြခဲ့ပါတယ်။ကျဲလောင်တဲ့ပေါက်ကွဲမှုဖြစ်ပွားခဲ့ပြီးမီးလောင်ကျွမ်းနေတဲ့ဘတ်စကားထက်ကနေထွက်ပြေးလွတ်မြောက်ခဲ့သူတချို့ရှိခဲ့တယ်လို့လည်းသိရပါတယ်။